သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်တက်ဆောလသူနဟုဘခဲနေမိဝဲတနွေတော့ဘူးတက်လက်ခဝဲသူမဆောရသူကလိုဝဲဆဘလော့ဂင်းနေရေကောစာဘီဘဂရူလဆောစီဝဲဒါဂင်းလမောကောဆက်ရေဝဲပျော်သူခောက်ခက်သူရေခမာယာရက်ခွီတလိုအုပ်ဘူးဖဲတောင်တဝဆံပြတဝတိတဖိုင်ဖဲလာဖေဘွားရီထော့တတနွေတော့ဘူးတက်လက်ခဝဲတေဝဲဆဘလော့ဂင်းရေကောစာဘီဘလဆောဂရူ YSTF စီဝဲနေလတောဒဘလော့တက်လက်ခဝဲပျော်သူခောက်ခက်သူရေခမာယာရက်ခွီတတော့ကလိုဖိုကလိုလော်ထော်တိတဖခါပျော်စီတီသက်ကာဂေဖဲလာဖေဘွားရီလွတော်ခါစစ်ကောတလက်ခကတော်ဝတ်တဲ့ကီဘလော့ဘလော့ခါတဆူဝဲကလိုဖာဒိုတော်ခါလော်ဒါလက်စုကလကရဘူခုပျော်စီအတပူအပူအော်လော့ဦးအော်ထော်ဝဲတော့မင်းမပျော်စီတစီတပတ်တို့ဘာချီခေါ်နေတတိညာဘာအော်ဒီဘာဂေ YSTF ပပမူဘာဒါစောတာစီစီဝဲဒီနီလောကျွန်တော်တို့ကတော့အန်ရဲ့ပြပြမှာပဲကျွန်တော်တို့ကမီတာဟိုဒါဘော400ကိုကြောက်ကြည့်တော့ပခါကျော်ဝဲသေးတတိချက်ကြီးလဲလူရမီတာတော့သေရမီတာဘတ်စတော့ပပညုခါလောပပညုခါအော်လော်တိလဆယ်နီလောဖဲမနီမြူရာမွန်ဒေါဂလီမူနီပလက်ခကတော်ဝဲသေးဖဲမုခိလာတဲ့ဘလော့ဂါတော်တနီတော့ဘူးပလက်ခပဲခမရရဲခွီတအစီကလေးဝဒါဆဘလီနီလောပမိလက်ခဝဲသေးတဲ့ဘလော့လာနေညာနည်းဝဲသေးတဲ့ကပါကီခိုင်တိုင်းပါတော့ခုချီမမကလိုဖာဒိုတဘလော့ကလချီဝဒါထဘနီလောသူကလပူနေတကဆော်ဖာနေတပါကူသူအခုနေအဝဲသေးတဲ့ကပါတပတ်ဒူပါတီခေါနေတင်ညာပါပါပပညိုစုကလဝဲဤတဘလက်ခဝဲသေးဆဘလော့နေမီလပျော်စုကလဝဲဤဟဝတာဂီလတူလာအစက်တာစူချောင်းတဝတော်တဝလဘူးဖိုင်နေ PDF တဖလီထော်လေးလိုအဝဲခုမဝဲဒီတော်ကမလာပေါကွီတူအဝဲရာရေအဝသိညိုဝဲပါသူပေါ်သာစားဖတ်တော်ကလိုအဝဲခုပလက်ထော့ခါအဝဲသိဒီလော်ရေစောသာစေးစီအထော်ဝဲတာနေလောလက်နေမညာစုမဆိုရဘဘာရာလော်ဝဲလရေကောဆိုင်မြေစုတပ်ပဟော့ကဝခုမပလီဝဲပျော်စုတဖိုင်တကာဒီပတ်ဒီတော်တမဝဲမို့ဒေါကလူမူနီကနေရောလက်ထော့ခါအဝဲသိရေ YSTF စီဝဲနေလောအပုကွေကီတိုကီစီတနီလာဒီဆဘခါစေကော YSTF ဂရုလက်ထောက်ခါဝဲပကော့ကလလောအဖဲရေကောစာကြောင့်တော်ဘူးအခါပကော့စုတီဝဲခီကအကင်းနေဂရုဘဘမူမဒါစီဝဲနေလော